မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုစတင်တင်ဆက်ပေးပါရောင်းမယ်ပထမအဆုံးစစ်ကောင်စီကိုလေယာဉ်စီဖြတ်တောက်ရေးအလားအလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာ၂၁ရက်နေ့ဖြစ်တဲ့အေဘီလ၁၇ရက်နေ့မှာစစ်ကောင်စီတပ်ရဲ့၄ချောင်းတိုက်ခိုက်မှုကိုရင်ဆိုင်နေရတဲ့လူလူအတွက်ပြမန်နီသွေးစွန်ဝေဖြတ်တောက်ရေးဖွဲ့ကဦးဆောင်ပြီးစက်ကူလေယာဉ်တပိ
မြန်မာစစ်တပ်စီမယောင်းချရေးတောင်းဆိုဖို့တရုတ်အပါဝင်ကုလသမဂ္ဂလူ့ခွင့်ရေးကောင်စီအဖွဲ့ဝင်နိုင်ငံအားလုံးကအေဘီလာဇန်းတို့ကလည်းတညီတညွတ်တည်းဆုံးဖြတ်ခဲ့ကြပါတယ်အခုလိုလူခွင့်ရေးကောင်စီဆုံးဖြတ်ချက်နဲ့အတူလှုပ်ရှားမှုတွေကလက်တွေ့မှာဘလို့အကျိုးကျေးဇူးရှိလာနိုင်ပါသလဲ။သတင်းများကိုစူးစီးတင်ပြထားပါတယ်။ကုလသမဂ္ဂရဲ့အမှတ်တမ်းတွေအရဆိုရင်ပြီးခဲ့တဲ့2023ခုနှစ်ဟာလူရကျော်တေဆုံးခဲ့ရတဲ့ဗစီကြီးလေကြောင်းတိုက်ခိုက်ခံရမှုအပါအဝင်မြန်မာနိုင်ငံမှာလေကြောင်းတိုက်ခိုက်မှုတွေအစိုးရဆုံးကြုံတွေ့ခဲ့ရတဲ့နှစ်ဖြစ်ပါတယ်။ဒီဘက်2024ခုနှစ်အထိလည်းအာနာသိန်းစစ်တပ်ဟာနေမြေတွေလက်လို့ဆုံးရှုံးရတာများလာတာနဲ့အတူလေကြောင်းတိုက်ခိုက်မှုတွေတိုးလှုပ်လာတာလို့နိုင်ငံတကာကကျွမ်းကျင်သူတွေကထောက်ပြကြပါတယ်။ပြီးခဲ့တဲ့9လအတွင်းအရက်သားတွေကိုတိုက်ခိုက်မှုတွေတိတိတသားတိုးလာတာကိုတွေ့ရပြီးအရက်သားပြည်မတ်တွေကိုလေကြောင်းတိုက်ခိုက်မှုက9ဆတိုးလာကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးဒုကိုယ်စားလှယ်ဂျွန်အင်ဒရူးစ်ကမလာတော့ကဂျနီဗာလူခွင့်ရေးကောင်စီကိုတင်ပြပြီးနိုင်ငံတကာအနေနဲ့စစ်ကောင်စီကိုပုံမှုပြင်းထန်တဲ့အရေးယူမှုတွေလုပ်ဖို့တောင်းဆိုခဲ့ပါတယ်။အဲဒီနောက်ပိုင်းမှာကုလသမဂ္ဂလူခွင့်ရေးကောင်စီကအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာစစ်တပ်ကိုဂျက်လီယင်စီတင်ဖို့ရောင်းချလွှဲပြောင်းတာမျိုးမလုပ်ကြဖို့မဲမခွဲဘဲနဲ့နိုင်ငံအားလုံးကသဘောတူဆုံးဖြတ်ခဲ့ကြပါတယ်။ဒီဆုံးဖြတ်ချက်စာသားတွေမှာစစ်ဆေးခဲ့တာတချို့ရှိပေမဲ့ဒီလိုဆုံးဖြတ်လာနိုင်တာကတိုးတက်မှုဖြစ်ကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကပြောကြားကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ KNA အသွင်ပြောင်း BGF ကိုပေးထားတဲ့ဆက်လက်နဲ့တွေစစ်ကောင်စီပြန်တောင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်နေကြဆောင်တဲ့ BGF ကနေအသွင်ပြောင်းထားတဲ့ကရင်အမျိုးသားတပ်မတော် KNA အတွက်ကရင်ထောက်ပံ့ပေးထားတဲ့အရင်ကထောက်ပံ့ပေးထားတဲ့ဆက်လက်နဲ့ခရရန်တွေကိုပြန်အပ်ဖို့စစ်ကောင်စီကတောင်းဆိုထားကြောင်းအေဘီလ18ရက်ထိုင်း PBS သတင်းကဖော်ပြပါရယ်စစ်ကောင်စီဘက်ကနေ KNA ရဲ့အထွေထွေအတွင်းရေးမှုဗိုလ်မှူးကြီးစောချစ်သူထံကိုယ်စားလှယ်ဆစ်လုပ်ပြီးအခုလိုတောင်းဆိုထားတာလို့ဆိုပါရယ်မလိုက်နိုင်ရင်မြောက်ရီနဲ့ထိုင်းမြန်မာနယ်စပ်ကကာစီနိုရုံတွေကိုတိုက်ခိုက်သွားမယ်ဆိုပြီးစစ်ကောင်စီကသတိပေးထားတယ်လို့လည်းထိုင်း PBS ကသတင်းဖော်ပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဗိုလ်မှူးကြီးစောချစ်သူကိုသတင်းဌာနကဒီကနေ့တယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူး။လုံခြုံရေးအရအမည်မဖော်လို့တဲ့ကရင်ပြည်နယ်စီးရီးလေးလာသုံးသက်သူတဦးကတော့ထိုင်းသတင်းဌာနရဲ့ဖော်ပြချက်ဟာဖြစ်နိုင်ခြင်းရှိတယ်လို့ပြောပါတယ်။ဖြစ်နိုင်ခြင်းရှိပါတယ်ထိုင်းသတင်းဌာနအတော်များများကအချက်လက်တွေကိုအခြေပြုတဲ့နေရာမှာ95ရာခိုင်နှုန်းလောက်အတည်ပြုနိုင်မှရေးလေရှိတာကြောင့်အဲ့ဒီသတင်းကယုံကြည်ရလောက်တယ်လို့ယူဆပါတယ်ဟု၎င်းကပြောပါတယ်ကာစီနိုရုံတွေကိုစစ်ကောင်စီကတိုက်ခိုက်လာရင်တော့မြို့လူလူပဲအဓိကအထိနာနိုင်တယ်လို့လည်း၎င်းကဆိုပါတယ်အခုလိုသတင်းတွေထွက်လာပြီးနောက်အချိန်နှီးစောင့်ကြည့်နေရတယ်လို့မြောက်ရီမြို့ကန်တဦးကလည်းပြောပါတယ်တဲ့နေတော့ကြားတယ်ရှောင်းတိန်ဖို့ဆိုတာကကိုယ်နိုင်ငံတွေတောင်မလွယ်လာဘူးလေမဲဆောက်ကြတော့နိုင်ငံချသွားပြီးပိုခတ်တာပေါ့ဒါကြောင့်အချိန်နေပဲစောင့်ကြည့်နေရတယ်ဟုအဆိုပါဒေတာကန်ကပြောပါတယ်စစ်ကောင်စီဘက်မှလေကြောင်းနဲ့တိုက်ခိုက်လာမှာကိုတော့စိုးရိမ်မိတယ်လို့သူကဆိုပါတယ်စစ်တပ်နဲ့နှစ်ပေါင်းများစွာလက်တွဲခဲ့တဲ့ကရင်နယ်ကြားဆောင်တဲ့ BGF ဟာစစ်ကောင်စီပေးတဲ့လစာနဲ့ရိတ်ခါတွေမယူတော့ဘဲတီးခြားရက်တီမယ်လို့2024ခုနှစ်ဖေဖော်ဝါရီလကကြေညာခဲ့ပြီးနောက်ပြီးခဲ့တဲ့မန္လာဇမ်းမှာကရင်အမျိုးသားတပ်မတော် KNA အဖြစ်ပြောင်းလဲဖွဲ့စည်းထားတာပါ BGF ဟာတက်နယ်လေးနဲ့တက်ရင်73ရင်ဖွဲ့စည်းထားပြီးကရင်ပြည်နယ်လိုင်းဘွဲ့ဘာပေါ်မြဝတီကြိုင်းစိတ်ကြီးစတဲ့ဒေသတွေမှာအခြေစိုက်ထားပါတယ်တက်ရင်ကိုတပ်ဖွဲ့ဝင်956ဦးနဲ့စစ်ရင်အားအပြည့်ရှိတယ်လို့ BGF နဲ့နှီးဆက်သူတွေထံကသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရေတာချေမျိုးနဲ့ခင်တန်းကြီးရွာနီတိုက်ပွဲမှာစစ်သား20ခန့်တေဆုံးပြီးပြည်ရဲရဲဘော်နှုတ်ကြဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းရေတာချေမျိုးနဲ့ခင်တန်းကြီးကျေးရွာနီမှာတိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်သား20ခန့်တေဆုံးကပြည်ရဲရဲဘော်နှုတ်ကြဆုံးခဲ့ကြောင်းအလဲပိုင်းတိုင်းစစ်ဌာနတရင်900တမတာဝန်ရှိသူတို့ကပြောကြားပါရယ်ဂျမန်နေ့အေဘီလာ18ရက်နေ့မွန်တက်12နာရီမိနစ်30ချိန်ရေတာရှိမျိုးနဲ့စစ်တောင်းမြေအနောက်ဘက်ကမ်းရှိခင်တန်းကြီးကျေးရွာဘက်ကိုကူးလာတဲ့အင်အား80ခန့်ရှိအကျန်းဖက်စစ်တပ်စစ်ကြောင်းကိုဒေါ်လန်ရေးတပ်ဖွဲ့များကခုခံတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သား20ခန့်တေဆုံးပြီးစစ်သားအလောင်း2လောင်းနဲ့တနက်နက်လက်သိမ်းဆည်းရရှိခဲ့ကြောင်းသိရပါဗျ
ဒီတဲ့အလောင်းတွေကိုဆွဲထုတ်ပြီးစစ်တပ်ကပြန်ဆုတ်ပြေးတာအဲ့ဒီမှာစစ်သား၎င်းကအရှင်ကျန်နေတာအဲ့ဒီကျန်နေတဲ့၎င်းကိုလက်နက်ချခိုင်းတာမချလို့ပြစ်ရှင်းလိုက်ရတာဟုပြောပါရယ်အဲ့ဒီမှာတနက်နက်လက်သိမ်းစီရရှိခဲ့တာပါ တိုက်ပွဲကမင်းနယ်ပိုင်းကလေးကဖြစ်နေတာနေ့လယ်ပိုင်းရှောင်းမှာအခင်းနှင်းကြီးဂျွာဘက်ကိုနေခံပြည်သူတအုပ်ကိုလူသားတိုင်းအဖြစ်လဲထွန်ဆက်မောင်းခိုင်းပြီးလဲထွန်ဆက်ကိုကာပါယူတက်လာတာစနိုက်ပါနဲ့ပစ်တာကခြောက်ကောင်တည်တဲ့အားလုံးတည်တာ20ပဲဟုပြောပါရယ်။ကြာဆုံးသွားတဲ့ကျွန်တော်တို့ရဲဘော်နှစ်ဦးကတရား20မမလက်နက်ကြီးထိတာပါအသက်ပေးဆက်သွားတဲ့ရဲဘော်တွေကိုဥညွတ်ဂုံယူပါရယ်ဆရာ
ကျွန်တော်တို့ရဲ့ဒီမှာမှာလက်နက်ကြီးဖြင့်ပြစ်ကူပေးတိုက်ခိုက်ခဲ့ကြောင်းထို့သို့တိုက်ခိုက်မှုကြောင့်နေပြည်တော်တိုင်းစစ်ဌာနကိုရတဲ့တရင်တက်ခွဲ၃တက်ခွဲမှုရဲဘော်စိုးလေးနဲ့စနိုက်ပါရဲဘော်တရဲခေါ်ဥက္ကာဆိုလို့ကြာဆုံးခဲ့ရခြင်းဖြစ်ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကိုအလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနကိုရတဲ့တရင်တရင်၃၅၃ရက်တက်ခွ
ရဲဆောင်မှာစစ်တပ်အကာအကွယ်ယူပြီးRCSS ကတပ်သားတစ်စုဆောင်တဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းရဲဆောင်မြို့နယ်ဘတ်ထူတပ်မြို့အနီးကကျေးရွာတွေမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီတမရောRCSS အစစ်စေကတပ်သားတစ်အတမဆုဆောင်နေတယ်လို့ဒေသရင်းသတင်းရှင်းမြစ်တွေကပြောပါရယ်။ဖေဖော်ဝါရီလ၁၇ရက်နေ့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေစတင်ပြီးတဲ့နောက်မှာRCSS ဘက်
Pare, and I go Sitakale Tivare, Sitaka Matare Pin, Ludu Aluba Pinirava, Namale, Jadari got Jabi Pizare Hoop Yavare. As in got Diago, the Uno Ne, Nanipiriti, Downwind Tensau Yamelu, the Matabi me, Evila Gonga Sabi, Joa and Ita like Diago, Lu Yang Nasegani, Kunese T, call you Domelu, Dita Ganesi got the Yavare. RCSS and Nene, let she simmered and call you near Tema, Shell Lumuribe Bowing B, Lumuzari Goro, then the Sene, Pian Yi Kainelo Sovare, but to Tamu Tanka Iza Anima, Nita Induta Uka, Setane RCSS Sora, Jose and Canada, Turubada, Pubale. Turu Nemi, Tita Tama Kaimi Luxa Javala, who is in Gregale, Elove, Turubada, Ninirago, Setta Palaima, Jan Shetin Lazara, RCSS Ma, Gala Jaminayo, Luye, Jan Yarayota, Lurai Mibara, Sissing and Nizaya Bare, Hoop Yavare. But to Tamuma, Mangaya go, Naya Shet, Taikaine, Botaneza, Wemuye, Salasa de, Sebesaya, Longjoye, Tapwe, Saya Pa, Sare, Tayene, Shibi, Sikonsita, and Ine, Akagwe, Mapina, Naja, Tatri, Mitazune, Sita, Taukan, Durigale, Sikonsa, Bob, Yimian Tender, Weben, Nizavare. Yes, I'm Yune, Drinka, Nauke, Mizali, Poundor, Luego, Sele, Nakeli, Nakeji, Luese, Jankan, Sari, Giari Male, RCSS got Lazi, the Ain the Town Janone, Se Tongsi, Kaukani, Lu, Shangani, Siga, the Yavari, TPS in it, Betabi, RCSS, Dudia, Bumuji, Wanki, Nip, Yoi, Sugin, Shidu, Bumu can send on Ugo, a Jane Jane Setway, Mimia, Bujo, Zagabime, phone like and Piso, Jane, Mashigababu.